မင်္ဂလာပါရှင်ဒီတစ်ပတ်ရဲ့ငင်းချင်းအတွက် favorite အစီအစဉ်ကနေဥပရိပညာရှင်ဦးအောင်ထူနဲ့ဆက်သွယ်မေးမြန်းချက်အပိုင်း၃ကိုတင်ဆက်ပေးပါမယ်။ဒီအပိုင်း၃ထဲမှာတော့မြန်မာနိုင်ငံနဲ့တင့်တူတဲ့ federal စနစ်ကိုကျင့်သုံးဖို့တိုင်းပြည်ရဲ့ရန်ရာတွေထဲမှာတရားစီရင်ရေးကဏ္ဍကဘာလို့အရေးကြီးဆုံးလို့ပြောနိုင်တာလဲ။ဒီတရားစီရင်နဲ့ပတ်သက်ပြီးတရားရုံးတွေကရောဘယ်လိုမျိုးရှိတယ်လဲ။ဒီအချက်ကိုအကောင့်ထဲမဖော်နိုင်ရင်ရောဘာတွေဆက်ပြီးတော့ဖြစ်လာနိုင်တယ်လဲ။စတဲ့အကြောင်းအရာတွေကိုနားဆင်ရဖို့ရှိနေပါတယ်။တိုင်းပြည်ရန်နေရာနဲ့အဆောက်အုံလို့ဆိုတဲ့အခါကျတော့တိုင်းပြည်ရန်နေရာရအဓိကအဖြစ်အားလုံးနဲ့သိပြီးသားပါဥပဒေပြူရေးအုပ်ချုပ်ရေးနဲ့တရားစီရင်ရေးတို့ဖြစ်တယ်အဲ့တော့ရည်ရွယ်အဖြစ်ဆိုရင်တော့သူ့အပိုင်းနဲ့သူအရေးကြီးတာပဲဥပဒေပြူရေးဖြစ်တဲ့လွှတ်တော်ကဥပဒေပြူတဲ့ကိစ္စတွေကလည်းသိကိုအရေးကြီးတာအဲဥပဒေတို့ကိန်းကိန်းဆွဲပြီးတော့အုပ်ချုပ်မဲ့အစိုးရတွေရဲ့အခန်းကဏ္ဍအစိုးရ၃ရပ်ပေါ့ဗျာသူတို့ရဲ့အခန်းကဏ္ဍတွေကစိတ်ကိုအရေးကြီးတာအလားတူတရားစီရင်ရေးအခန်းကဏ္ဍအရေးကြီးတာအဲ့တော့ကျွန်တော်တို့နိုင်ငံနဲ့အနေနဲ့ကြတော့ဟိုအရင်တုန်းကမြန်မာနိုင်ငံတမိုင်းမှာတခါမှမကျင့်သုံးဘူးတဲ့ဒီဟောပေါ့ဘက်ကကြည့်မယ်ဆိုတရားစီရင်ကဏ္ဍကိုအဓိကထားပြီးတော့ပြင်သုံးစီခြင်းလေလို့တင်ပြပါရစေ1949ဖွဲ့စည်းပုံအခြေခံဥပဒေအောက်မှာလွတ်လပ်တဲ့တရားစီရင်အတိုင်းအတာဟိုတော်တော်များများကြီးကိုရှိခဲ့တယ်လို့သုံးသပ်ဖြစ်တယ်ဆိုတော့အဲ့တရားစီရင်ကဖွဲ့စည်းပုံကိုယ်တိုင်ကကဖက်ဒရယ်စနစ်အသွင်လက္ခဏာများနဲ့တာမန်လောက်သာရှိပြီးတော့ဥဆောင်ရေးဆွဲခဲ့တဲ့ရှေ့နေကျိုးဥချံထွန်းကိုယ်တိုင်ကတပီတော်ဖွဲ့စည်းပုံပဲလို့ပြောထားတာကြောင့်တရားစီရင်ရေးလက်တံ1949ဖွဲ့စည်းပုံအခြေခံဥပဒေအောက်မှာပြည်ပြည်ဆိုမလဲပတ်နိုင်ခဲ့ဖက်ဒရယ်နဲ့ပတ်သက်တဲ့ပြဿနာယူရှင်းနိုင်တဲ့အခြေအနေကိုမရောက်ခဲ့ဘူးရှင်းလဲရှင်းွက်မရခဲ့ဒါကြောင့်ဥပဒေစိုးမိုးရေးဟာလည်းပဲဒီကနေ့အချိန်မှာ1949ဖွဲ့စည်းပုံအခြေခံဥပဒေထက်ကိုအစာပေါင်းများစွာပုံမအရေးကြီးလာတဲ့အခြေအနေဖြစ်သွားပြီ။အကုန်လုံးဖီအိုဖီရဲ့ဟိုဝယုံသုံးကားတွေဖြစ်နေတယ်လို့ပြောရမှာပါပဲ။အဲ့တော့ဥပဒေစိုးမိုးရေးဟာထိတ်ဆုံးအောင်သွားဖို့လိုတယ်ဥရီစုံမူရဲ့ဝင်ရောက်ပါလဲဆိုတော့လွတ်လပ်ဗမလိုက်ထက်မြက်ပြီးလိုအပ်တဲ့အရင်းမြစ်တွေဖြည့်ဆည်းပေးခံထားရတဲ့တရားစီရင်ဖြစ်ပါတယ်။အဲ့ဒီတရားစီရင်ရေးဟာမှန်ကန်စွာဟိုဖြောင့်မှန်စွာတမာတမတ်ကျစွာအားကောင်းစွာလေပတ်နိုင်တော့မှာပဲပြည်နယ်အဆင့်တွေမှာရောဟိုဖက်ဒရယ်အဆင့်တွေမှာရောဟိုမှန်ကန်စွာဖန်ရှင်ဖို့လေပန်နေမှာဖြစ်ပါတယ်ဒီကနေ့ရှိတဲ့တရားစီရင်ရပါလဲဆိုတော့ဟိုဖက်ဒရယ်ပြည်ထောင်စုနဲ့ပြည်နယ်တွေကြားမှာဖြစ်ပွားနိုင်တဲ့အငင်းပွားမှုတွေနောက်ပြည်နယ်အချင်းကြားမှာဆိုကြပါစို့ဗျာမွန်ပြည်နယ်နဲ့ကရင်ပြည်နယ်ကြားတကယ်ကိုဖြစ်ခဲ့တာမွန်ပြည်သက်ပါတီနဲ့ကရင်ယူရဲ့လက်နက်ကင်တိုက်ပွဲဆိုအချင်းအများကြီးပဲဖြစ်ခဲ့အလားတူပဲဖြစ်နိုင်ရည်ရှိတဲ့ကိုချင်းကြားမှာပြည်နယ်ချင်းကြားမှာဖြစ်နိုင်ရည်ရှိတဲ့ပဋိပက္ခဖြစ်နိုင်ရည်ရှိတဲ့အခြေအနေတွေဟာပြည်နယ်အလုံးလေးပါမှာရှိနေကြတယ်အဲ့တော့
စစ်အာဏာရှင်စနစ်နဲ့စစ်ကောင်စီလုံးဝပြုတ်ကျပြီးရင်ကျွန်တော်တို့အားလုံးရဲ့တိုင်းသားပေါင်းစုံလူလူအားလုံးရဲ့ပြည်နယ်ရေးအားလုံးရဲ့မျှော်လင့်ချက်ကမျှော်လင့်ချက်နဲ့လက်တွေ့လှုပ်ဆောင်မှုကစစ်တပ်တွေကိုအားကောင်းတဲ့ကောင်းအောင်လို့ဖို့မဟုတ်တော့နော်ဖြစ်နိုင်တဲ့ပြဿနာတွေကိုလက်လက်ကန်နေနဲ့မဖြေရှင်းတော့ဖြစ်နေစေနဲ့ဖြစ်နိုင်တဲ့ပြဿနာတွေကိုငြင်းချမ်းသာဖြေရှင်းမယ်တွေ့ဆုံဆွေးနွေးဖြေရှင်းမယ်ဟိုဒေသခံလူတို့ရဲ့သဘောထားကိုခံယူ referendum စနစ်တွေနဲ့ဖြေရှင်းမယ်လုံးဝမရတော့ဘူးဆိုရင်ဘယ်လိုနည်းနဲ့ဖြေရှင်းမလဲလက်နဲ့ပြန်မကင်ကြပါနဲ့ဒီတော်စုတက်မလို့လက်နဲ့ကင်တက်ကိုတီးကြဖွဲ့ထားလက်နဲ့ပြန်မကင်ကြပါနဲ့ဖြစ်နေတဲ့ဖြစ်နိုင်တဲ့နိုင်ငံရေးပြဿနာတွေကိုခုနပြောလို့အစင်းစင်ဖြေရှင်းလို့တော့မရတော့ဘူးဆိုရင်နောက်ဆုံးဖြေရှင်းရသည်ဖယ်ဒရယ်ပြည်ထောင်စုတရားလွှတ်တော်ချုပ်ဖြစ်ပါအဲ့တော့ဖွဲ့စည်းပုံအခြေခံဥပဒေကိုစနစ်ကျရေးသွားရမယ်ဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီဒီတရားရုံးချုပ်နဲ့သူ့လက်အောက်ခံတရားရုံးนี่ပြည်နယ်တရားရုံးချုပ်နဲ့သူ့လက်အောက်ခံတရားရုံးนี่ဟာဟလာလွတ်လပ်တယ်ဆိုတော့ဘယ်လိုဖွဲ့စည်းရမလဲဘယ်မလိုက်ဘူးဆိုတော့ဘယ်လိုဟိုအရာမျိုးခေါ်တာထဲမြက်တယ်ဆိုတာတရားရှင်ရေးရစီနိုင်စွမ်းတကယ်ကိုရှိရပြောကဲလူဝတ်တဲ့အရေးမြစ်ဒီဖြည့်စည်းရမယ်ဆိုတာဘာကြောင့်ပြောတာလဲဆိုတာကတရားရှင်ရေးဟာတရားရုံးတွေဟာသူ့ကိုလုံလောက်တဲ့အရေးမြစ်ဒီငွေကြေးလားဟလာတိမ်ပူဆောင်ရေးလားတခြားလူဝတ်ချက်တွေလားဖြည့်ပေးမထားဘဲနဲ့လူဝတ်ချက်တွေကိုအစိုးရရှိရာလဝတ်ဖြန့်ခံတောင်းရမယ်ဆိုအဲ့ဒါဟာလွတ်လပ်တဲ့တရားရှင်မဖြစ်နိုင်တော့ဘာကြောင့်လဲဆိုတော့ဟိုသူကအစိုးရအောက်မှာကောင်းရှိုးနေရတယ်လို့ဖြစ်တယ်ဆိုတော့ဒီလိုမျိုးအခြေခံနေရာနေစဉ်းစားပြီးတော့ဒီအနည်းဆုံးတော့အဆင့်အဆင့်ပေါ့ဖက်ဒရယ်ဘူအဆင့်မှာရောပြည်နယ်အဆင့်မှာရောတရားလွတ်တော်ချုပ်နဲ့တရားရုံးချုပ်တွေမှာအရင်းခံကြတဲ့နိုင်ငံရေးပြဿနာကြီးတွေကိုပါဟလာဥပဒေပြဋ္ဌာန်းပေးနိုင်တယ်ဆိုရင်အဲ့ဒီဥပဒေနဲ့အညီတရားလွတ်တော်ချုပ်နဲ့ဒီနယ်တရားရုံးချုပ်တွေကသူ့ဒေသနဲ့သူစီရင်သွားနိုင်ဖို့အတွက်ကျွန်တော်တို့နိုင်ငံဟာလွတ်လပ်တဲ့တရားစီရင်ရေးကိုတကယ်ပဲလိုအပ်တယ်တကယ်ကိုပဲအရေးကြီးတယ်လို့ရှင်းပြပါရစေတလို့ပါအခုမှစတည်ဆောက်တာတော့မဟုတ်ပါဘူး2021အာဏာသိမ်းပြီးတဲ့ဟာဒီခုခံစစ်ဆင်တဲ့ဒေါ်လာရေးပတ်ဒီဟိုမှာຫນွေဦးဒေါ်လာရေးလို့ဟိုခေါ်သုံးလုံးကြတယ်ဟောရအောင်မှာတည်ဆောက်တာတွေရှိတယ်လို့ຫນွေဦးဒေါ်လာရေးမတိုင်ခင်တဲ့ဟိုကတိုင်းသားခုခံစစ်ဆင်ဖွဲ့စည်းကြီးများရဲ့နယ်ပယ်မှာတည်ဆောက်ခဲ့တည်ဆောက်နေတာတွေလည်းရှိပါတယ်ဒါကအဖြစ်ပြောမယ်ဆိုရင်အုပ်ချုပ်တဲ့အစိုးရတွေတော်တော်များများမှရှိအဲခုခံစစ်ဆင်တိုင်းသားလက်နက်ကိုင်ဖွဲ့စည်းကြီးဒေါ်လာရုံဖွဲ့စည်းကြီးတည်ဆောက်တာတချို့နေရာတွေမှာတရားစီရင်ရေးပါရှိတယ်သူတို့လွတ်တော်တော့မတွေ့ရဘူးပေါ့အဲ့လိုရှိတယ်လို့2021ဖေဖော်ဝါရီလအာဏာသိမ်းအပြီးမှာထပ်မံတည်ဆောက်လာတယ်ရှိတယ်ဥပမာဆိုကြပါစို့အခုဟို NUCC ရှိတယ် NUG ရှိတယ်တရားရုံးတွေတည်ဆောက်လာတယ်ရှိတယ်အဲ့တော့အဲ့ဒါနဲ့ပတ်သက်လို့ဟိုပြောမယ်ဆိုရင် sorry အဲ့လိုတည်ဆောက်ရမှာဟိုအကောင့်ချက်တွေရှိတယ်လို့
အားနည်းချက်တွေလည်းအများအများရှိပါတယ်အခုကျွန်တော်တို့တင်ပြတဲ့တည်ဆောက်မှုကဘာလို့ဆိုလိုချင်တာလဲလို့ဆိုတော့ဒီတကယ်ကိုနှီးစနစ်ကြကြအဆင့်တန်းမိမိထက်ထမင်းမြဲလေပတ်နိုင်တဲ့အခြေအနေရှိတဲ့တိုင်းပြည်ရန်ရာနဲ့အဆောက်အအုံတွေကိုဥပဒေစိုးမိုးရေးအခြေခံတည်ဆောက်ဖို့ဖြစ်ပါတယ်အဲ့တော့အထက်ကကျွန်တော်ရှင်းပြသွားတဲ့တိဆောက်မှုနှစ်မျိုးလုံးမှာပထမအဆုံးအားနည်းချက်ကပါလဲဆိုတော့တရားဝင်လွတ်တော်ကုကံစစ်စင်အဖွဲ့တွေကုကံဒေါ်လာနဲ့လူထုတွေနိုင်ငံအင်အားစုတွေကလက်ခံထားတဲ့တရားဝင်လွတ်တော်ဆိုတာဖက်ဒရယ်အဆင့်မှာလည်းမရှိသေးဘူးပြည်နယ်အဆင့်မှာလည်းမရှိသေးဘူးအဲ့တော့ဒီလွတ်တော်တွေကိုဘယ်လိုဖွဲ့စည်းထားမလဲဘယ်လိုဖွဲ့စည်းရင်ကောင်းမလဲအခုလည်းပဲ2020ရွေးကောက်ပွဲရလဒ်ပေါ်အခြေခံတဲ့ပြီးတော့မှအနေဒီရခေါင်းဆောင်တွေဖွဲ့စည်းထားတဲ့လွတ်တော်တွေရှိနေတာပဲအဲ့ဒါတွေရောတရားမဝင်ဘူးလားဟောမေးလို့ရပါတယ်သို့တော်လည်းပဲဟိုကျွန်တော်မြင်တာကတော့ပွင့်လင်းပြောရရင်2020ရွေးကောက်ပွဲရလဒ်ကိုဟိုကျွန်တော်တို့ကိုယ်တိုင်လက်ခံတယ်နိုင်ငံတကာကလည်းအားလုံးနီးပါးလက်ခံကြတယ်ဒါပေမဲ့ပြဿနာက2020ရွေးကောက်ပွဲဟာဟို Federal Democracy စနစ်ပေါ်မှာအခြေခံပြီးတော့ပေါ်လာတဲ့ရွေးချယ်တင်မြှောက်ပုံစနစ်နဲ့ကျင်းပသွားကြတာမဟုတ်ဘူးဟိုယူဟောင်းနေပြီဖြစ်တဲ့ first pass the post လို့ခေါ်တဲ့မဲအများစုရသူနိုင်စရန်းစနစ်အပေါ်မှာ2008ဖွဲ့စည်းပုံအခြေခံဥပဒေရဲ့ကြားခံထားမှုနဲ့အညီကျင်းပခဲ့တဲ့ဖွဲ့စည်းပုံဖြစ်တယ်အဲ့တော့မဲအများစုရသူနိုင်စရန်းစနစ်ကလွတ်လပ်ရပြီးခေတ်ကလေးကကျင်းပလာလိုက်တာအဲ့ဒါရဲ့ရလဖြစ်နေအဓိကဘာသာတွေ့ရလဲဆိုတော့မြန်မာနိုင်ငံထဲမှာလူများစုကြီးဖြစ်တဲ့မြန်မာမျိုးသားခေါင်းဆောင်တွေကသာအဓိကအာဏာရယူခြင်းသုံးဝင်ရခဲ့တယ်။တခါ2008ဖွဲ့စည်းပုံအခြေခံဥပဒေကတင်းကျပ်တဲ့ဖွဲ့စည်းပုံဖြစ်တယ်။အဲဒီမှာစစ်တပ်ကိုဟိုလေးပုံတုံပေးထားရတယ်။ဆိုတော့ဒီလိုနောက်ခံကနေဖွဲ့စည်းပေါ်ပေါက်ရွေးကောက်ပွဲကျင်းပခဲ့တဲ့အခြေခံပေါ်လာတဲ့အခါကျတော့တစိ့တစ်ပိုင်းတရားဝင်မှုပဲရမယ်ကျွန်တော်ယူဆတယ်ဒီတွင်အခြေအနေအကြည့်မယ်ဆိုရင်ဘာကြောင့်လဲဆိုတော့2020ရွေးကောက်ပွဲရလကရယူချေတင်မြောက်ချင်းခံထားရတဲ့လွတ်တော်ကိုယ်စားလှယ်များတက်တက်နဲ့ဖွဲ့စည်းအဲ့ဒီကနေဟိုဥပဒေရေးဆွဲဖို့ဆိုတာဥပဒေနဲ့လည်းမညီဘူးဖြစ်သွားတယ်ဘာကြောင့်လဲဆိုတော့2008ဖွဲ့စည်းပုံအခြေခံဥပဒေကိုသူတို့ကိုယ်တိုင်ကကိုဖြတ်ခဲ့လို့ဖြစ်တယ်။အဲ့တော့လွတ်တော်ဖွဲ့စည်းလိုက်ရင်ဘယ်ဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီအဲ့ဒီလွတ်တော်ကဥပဒေတရားတုံ့ပြန်အများကိုပြုမလဲလို့မေးဒီရွေးချယ်ခံပုဂ္ဂိုလ်ကြီးများရှိမှာအဖြေမရှိဘူးဖြစ်နေ။အဲ့တော့ဖွဲ့စည်းပုံအခြေခံဥပဒေမရှိဘဲနဲ့ဖက်ဒရယ်ပြည်ထောင်စုကိုဘယ်လိုတိဆောက်မလဲ။အာဏာခွဲဝေမှုကိုဘယ်လိုကျင့်သုံးမလဲ။ခုနပထမပိုင်းမှာတည်းကျွန်တော်ဟိုရှင်းလင်းစွာတင်ပြခဲ့ပါတယ်။ကျွန်တော်နိုင်ငံကသွားသိတဲ့ဖက်ဒရယ်စနစ်ကပြည်နယ်တွေမှာအဓိကအချုပ်အခြာအာဏာပိုင်တဲ့ဖက်ဒရယ်စနစ်ဖြစ်ဖို့လိုတယ်။ဒါအဲ့ဒီအခြေခံကိုဖွဲ့စည်းပုံအခြေခံဥပဒေထဲမှာထည့်သွင်းပြဋ္ဌာန်းထားအဲ့ဒါဆိုရင်အဲ့ concept ပေါ်အခြေခံရင်ဘာဖြစ်သွားလဲဆိုတော့ပြည်နယ်တွေကအဓိကအချုပ်အခြာအာဏာပိုင်နေဆိုတော့ဟိုလက်တွေ့တွေကအများကြီးပြောင်းသွားအဲ့တော့ Federal ဘူဟုကတင်းကျပ်တဲ့ဘူချုပ်ကံကိုကျင့်သုံးလို့မရတော့ဘူးတမန်ရ85နှစ်တက်တည်ပြခဲ့ပြီ
တင်းကျပ်တဲ့ဘိုလ်ချုပ်ကိုင်မှုအဆိုးဆုံးဖြစ်တယ်ဒါဖြင့်ဘိုလ်ချုပ်ကိုင်မှုငင်းပယ်လို့မရအောင်အဲ့တော့ဘိုလ်ချုပ်ကိုင်မှုကိုစုံတရာလက်ခံထားရမယ်ဘာကြောင့်လဲဆိုတော့သူကဖက်ဒရယ်ဖြစ်တာဟုတ်ကွန်ဖက်ဒရေးရှင်းမဟုတ်အဲ့တော့ဘိုလ်ချုပ်ကိုင်မှုကလည်းတစုံတရာရှိရမယ်အင်္ဂလိပ်ဘာသာနဲ့ဆိုရင် optimal centralization ပေါ့တင့်တင့်လျော့ပတ်တဲ့ဘိုလ်ချုပ်ကိုင်မှုရှာရတော့တယ်ဒါပေမဲ့ဘာနဲ့ရှာမလဲဆိုတဲ့အခါကျတော့ဥပဒေစုံစမ်းရေးအခြေခံကနေလောလောဆယ်မှာဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေများနဲ့ရှာရတော့ဖွဲ့စည်းပုံမရှိဘဲဘယ်လိုသွားရှာအဲ့ဒါအခုလောလောဆယ်2020ရွေးကောက်ပွဲမှာရွေးချယ်တင်မြှောက်ခြင်းခံထားတဲ့တော်တော်ကိုယ်စားလှယ်ကြီးများရဲ့ပြဿနာအဲ့တော့ဖွဲ့ဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေကိုဘာကြောင့်အခုတည်းမတက်သေးတာလဲအဲ့ဒါသူတို့ကပိုသိပါတယ်ပဲအဲ့တော့ဖွဲ့စည်းပုံမရှိဘဲလွတ်တော်ခေါ်လို့မရဘာနဲ့ဘာကိုသုံးပြီးတော့ခင်ဗျာဥပဒေပြုมาလဲအကူကမရှိတော့ဖွဲ့စည်းပုံအခြေခံဥပဒေရှိတော့မှအဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေဆိုတာအစိုးရရဲ့ခွင့်အာဏာကိုကန့်တတ်ပြီးတော့လူထုရဲ့အခြေခံအခွင့်အရေးတွေကိုပြတိုင်းဒါဖွဲ့စည်းပုံအခြေခံဥပဒေထူးခြားချက်ပဲအဲ့တော့လူထုရဲ့အခြေခံအခွင့်အရေးတွေကဘာတွေလဲလို့မေးဖွဲ့စည်းပုံကပြောစရာမရှိအဲ့တော့ဖွဲ့စည်းပုံမကင်ဘဲနဲ့လွတ်တော်ခေါ်ကြတယ်ဆိုတာလူထုအခွင့်အရေးကိုညှင်းပယ်တာပဲအစိုးရအာဏာကိုအကန့်အသတ်မရှိကျင့်သုံးညင်လို့ပဲဘယ်လိုလို့လက်တွေ့လဲပတ်မလဲအဲ့တော့ပြည်내နဲ့ဖယ်ရယ်ကြားထဲမှာပြဿနာဖြစ်လာရင်ဖွဲ့စည်းပုံမရှိဘူးဆိုတော့ဘာနဲ့ရှင်းမလဲတရားလွတ်တော်ချုပ်ကလည်းအခုတည်ရှိမနေသေးဘူးအရင်ကလို့တရားရုံးတွေဖွဲ့တော်တော့မှန်ပါရဲ့သူတို့အဲ့တရားရုံးတွေဟာလူထုတွေအချင်းကြားထဲမှာဖြစ်တဲ့ပြဿနာလောက်ကိုပဲရှင်းနေအောင်မယ်ဆိုရင်ဘယ်လိုလုပ်ဖယ်ရယ်ပြောင်းတည်ဆောက်တော့မလဲအဲ့ဖက်ဒရယ်ဘူမှာရှိနေတဲ့ဥထွေအာဏာပိုင်အနေနဲ့ပြည်내အဆင့်ဥထွေအာဏာပိုင်အနေနဲ့ပြဿနာတက်လာရင်အချင်းချင်းအပြန်အလှန်လက်နက်ကင်ပြီးတိုက်ကြအောင်မလားပြည်내ဒီခုနဲ့တစ်ခုကြားထဲမှာရောနိုင်ငံကြီးပြဿနာတက်လာရင်အချင်းချင်းပြန်လက်နက်ကင်တိုက်ကြရင်းနဲ့ပဲမြန်မာနိုင်ငံကြီးကအလုံးစုံပြတ်သုံးတော့မှလားအဲ့တော့ဒီကနေ့လွတ်တော်ကိုယ်စားလှယ်များစဉ်းစားစေချင်ပါတယ်အဲ့ဒါကြောင့်မလို့ဟာလာဒီအခုလောလောဆယ်မှာနေမယ်ဖယ်ရယ်စနစ်ကိုကျင့်သုံးနိုင်ဖို့အတွက်တိုင်းပြည်ရဲ့ရန်လျာဒီဆောက်အုံတွေဖွဲ့စည်းဖို့တည်ထောင်လဲပတ်ဖို့ဟာအရေးကြီးဆုံးဖြစ်တယ်လို့တင်ပြရခြင်းဖြစ်ပါတယ်ဘာ